ားလုံးမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်သက်တွေအောင်လည်းမင်္ဂလာပါဒါကျွန်တော်တို့ Super Sunday ကတော့ဒါ Premier League ပွဲစဉ်တွေရောဥရောပပွဲစဉ်တွေအားလုံးကတကယ်ကိုအမခံစိတ်ဝင်စားစရာကောင်းကြတယ် La Liga မှာလည်းအပြန်အလှန်တွင်းကိုတွေအများကြီးရှိတယ် Premier League မှာလည်းတပွဲတဲ့ကံပေးမဲ့တကယ်ကိုအကျိတ်နေပေါ့လေကျွန်တော်တို့ဒါပထမနေ့ဆိုရင်စုစုပေါင်းတွင်းကို10ကိုရှိတယ်နှစ်ပွဲတဲ့နဲ့ဒီကနေ့မှာလည်းနှစ်ပွဲတဲ့နဲ့စုစုပေါင်း8ကိုရှိပြီးတော့တွင်းကိုတွေကတော့ဘလုံးပေးတက်တွေအတွက်ကြည်နက်စရာတွင်းကိုတွေအများကြီးဖြစ်ခဲ့တယ်ပထမဆုံးပွဲကတော့ဒါ Sheffield United နဲ့ West Ham ရဲ့ပွဲပေါ့လေဒီပွဲက drama တွေ twist တွေအများကြီးဖြစ်ခဲ့တယ်ဒါ Sheffield ကတယောက်ထုတ်ခံရတဲ့အဲ့ချိန်မှာ West Ham ကလည်းဦးဆောင်ကိုတွေတွင်းနေအစိုးရတဲ့က West Ham ကစပြီးတော့ဒီ Maxwell ကိုနေတွင်းနေကိုပြီးတော့မှ Sheffield United ကပထမပိုင်းပြီးပန်းဒီမှာပြန်ခြေသွားတယ်ပြန်ခြေသွားပြီးတော့မှ 1-1 ဖြစ်နေပြီးတော့မှ minute 90မှာပတ်96 80လောက်မှာပေါ့လေပနတီပေးတယ်ဒန်နီအင်းချောက်ပနတီရတယ်အဲ့ပနတီကို Jay Ward-Prowse ကန်သွင်းတယ်အဲ့လိုမျိုးနဲ့ပွဲပြီးတဲ့အချိန်မှာမပိုက်ပပီးခင်မှာ Sheffield ကတယောက်အရင်ထုတ်ခံရတာပေါ့လေဒါထုံးစံတိုင်းပေါ့ Sheffield က Brian Brewster က minute 90မှာ Emerson ကို challenge အရန်ကြမ်းလို့ straight run နဲ့ထုတ်ခံရတယ်အဲ့ဒါသိမကြဘူး Vladimir Sofer ကလည်းဒါ3မိနစ်အတွင်းမှာနှစ်ဝါထိပြီးတော့သူလည်းပြန်ထုတ်ခံရတယ်။နောက်ဆုံးမိနစ်မှာဒီ Sheffield က injury time 6မိနစ်မှာ cross တောင်းရင်းနဲ့ကိုသမား Ariola ချော်ပြီးတော့ဒါဘယ်လိုပြောမလဲရိုက်လိုက်ရင်းနဲ့မှာ Sheffield penalty ရသွားတယ်။အဲ့ penalty ကိုဒီ Matt Brandy ကလှလပပကန်သွင်းလို့တူတူဖြစ်သွားတာပေါ့လေ။ West Ham အတွက်ကအခု European နေရာအတွက်တကယ်ကိုအရေးကြီးတဲ့အချိန်ပေါ့လေ။ချိန်မှာဒါအမှတ်လျော့သွားတဲ့အချိန်ဖြစ်သွားတယ်။ဒါ West Ham အတွက်ဒါပေမဲ့ Sheffield ကတော့တကယ်ကိုခက်ခဲနေဒီပွဲမှာတမတ်ရအောင်ယူတယ်ဒီနေရာမှာ Liverpool ကအဝေးကွင်းမှာဘုံမောက်ကိုဒါပထမပိုင်းမှာကစားပုံရဆိုရင် Liverpool အနေနဲ့ခက်ခဲတာမှန်ပေမဲ့ဒုတိယပိုင်းမှာတော့ Liverpool ရဲ့တိုက်စစ်အားဘလောက်ကောင်းလဲတွေ့ရတယ်ဒါဒီနေ့ရာသီအတွင်းမှာဒီ Darwin Nunez ရဲ့ performance ကိုကြည့်ရင်နီးပြားကသူ့ကိုအရင်ကြီးမတုံးသည့်တိုင်အောင်မှာသူ့ရဲ့ twin goal ကဒီနေ့ပွဲအပြီးမှာ twin goal 10 goal ဖန်တီးမှု10 goal အထိရှိလာခဲ့တယ် Nunez ရဲ့ Jota ရဲ့DHS 3ရောက်အခု Liverpool မှာက DS 1ရောက်လောက်ကနည်းနည်းလေး off form ဖြစ်နေတာကလွဲခြင်းကျန်တဲ့ဘက်မှာတော်တော်လေးအားကောင်းနေကွင်းလယ်မှာ McAllister နဲ့လူငယ်နှစ်ယောက်ဖြစ်တဲ့ Harvey Elliott နဲ့ Curtis Jones ကိုထားပြီးတော့ခံစစ်ကတော့အခုအကောင်းဆုံးအတွက်ဖြစ်တဲ့ Van Dijk နဲ့ Konate ပေါ့လေနောက် Bebe Chan မှာဒီ Jude Bellingham နဲ့ညာဘက်ချက်မှာ Connor Bradley ကစားတယ်ဒီနေ့ Liverpool ကပထမပိုင်းမှာဒါဘုံမောက်နဲ့အကျိတ်နဲ့ကန်ရပေမဲ့ဒုတိယပိုင်းအစပိုင်းမှာရတဲ့ဂိုးကပဲပွဲကို different game ဖြစ်ပြီးတော့ACC နဲ့ပဲဂိုးပြတ်နိုင်ဖို့ဖြစ်လာတယ်ဒါဥဆောင်ဂိုးကိုဒါဒါဝင်နူးညက်ကစပြီးတော့ဂိုးသွင်းခဲ့တယ်အဲ့ဂိုးကနေစပြီးတော့မှ Liverpool ကတောက်လျှောက်ကို ACC ကစားသွားတာပေါ့လေဒါအဲ့ပထမဂိုးကဆိုဒီဂိုဂျူတာဖန်တီးပေးတာကနေသွင်းပြီးတော့မှဒုတိယပိုင်းမိနစ်90မှာ Cody Gakpo ပေါ့လေအဲ့လုံးကလည်းနူးညက်နဲ့ပေါင်ပတ်သက်တယ်နူးညက်ကဆင့် Gakpo ရပြီးတော့မှဂျူတာထပ်သွင်းတယ်ပြီးတော့ဂျူတာကပဲဒါတတိယဂိုးပေါ့လေ Connor Bradley ပို့လိုက်တဲ့ cross ကပထမသူချော်ရတယ်ချော်ပြီးတော့မှသူရှိ Quality ပဲထပ်ကန်တဲ့အချိန်မှာကိုသွားပြီးတော့ 3C ဖြစ်ပြီးတော့မှအဆုံးသက်မှာဒီဘယ်လိုပြောမလဲဂျိုကိုမတ်စ်ပြတဲ့လောက်ကနေဒါဝင်းညူနဲ့စုတ်တာကိုပေါ့လေလီဗာပူးတိုက်စစ်ရဲ့ front 3ကတကယ်ကိုရှာဖြစ်တယ်ဗျာကျွန်တော်တို့ဂက်ပိုနဲ့ဒီအချိန်မှာကျွန်တော်လုံးသွင်းကိုးတွေလုံလောက်မှုမရပါမယ်သူတို့ရဲ့ contribute နဲ့သူတို့ရဲ့ power ပတ်သက်မှုဂက်ပိုဒုတိယပိုင်းမှာဝင်လာတဲ့အခါမှာရောနောက် DS ရှိတဲ့အချိန်မှာ DS ကသူပုံမှန်ကစားနေကြဘဲကလည်းညာကိုပြောင်းကစားရတယ်ဒါပေမဲ့အခု Jurgen Klopp ရဲ့ system ကတော်တော်လေးအလုပ်ဖြစ်လို့ဒုတိယပိုင်းမှာဘုံမောက်အသင်းကိုခြေပြက်ဂိုးပြတ်နဲ့အကောင်းဆုံးဆွမ်းဆောင်ပြီးတော့ဂိုးပြတ်နိုင်တယ်အခုဆိုရင်ဒီဂိုဂျူတာကလည်းပြိုင်ပွဲဆုံးမှာ10ဂိုးသွင်းထားတယ်။နောက်တစ်ဖက်ကဒါဝင်းနူးညက်ကလည်းပြိုင်ပွဲဆုံးမှာ10ဂိုးသွင်းပြီးတော့လက်ရှိအနေအထားအရဒါသူတို့ရဲ့အကောင်းဆုံးဖော်မလေးမိုဟာမက်ဆာလက်စ် injury ဖြစ်နေသည့်တိုက်အောင်သူတို့ကတော့လက်ရှိမှာအကောင်းဆုံးစွန့်ဆောင်ထားတယ်။အခုအဲ့နိုင်ပွဲကြောင့်ပဲအခုလက်ရှိမှာလီဗာပူးက48မှတ်နဲ့မန်ချက်စတာစီးတီးအာစနယ်တို့နဲ့အတူဒါ9မှတ်ဖြတ်ထားတယ်လက်ရှိမှာဒါမန်စီးတီးကတော့တပွဲရော43ပေါ့လေအာစနယ်က43ဒါအစူမီလာက43စပါးစ်ကရမှတ်40ပေါ့လေဘာဖြစ်ဖြစ်ထိုက်တဲ့ရေ့စ်မှာလီဗာပူးကချေမှန်မှန်နဲ့ဇက်တိုက်80သွားနေတာပေါ့လေတစ်ဖက်မှာတော့ဒါကျွန်တော်တို့အခုလာလီဂါမှာတော့ဒါ FC ဘာဆိုနာအသင်းက Real Betis ကွင်းမှာအဝေးကွင်းသွားကန်ရတယ်ဘာဆိုနာ Betis ကအမှန်တိုင်းပြောရင်တကယ်ကိုကောင်းတဲ့အသင်းသူတို့အိမ်ကွင်းမှာဆိုရင်အမြဲတမ်းဒုက္ခပေးတဲ့အသင်းဖြစ်လို့ဘာဆိုနာကဒီပွဲကို AACC နဲ့ထိန်းချုပ်ထားနိုင်ခဲ့တာဒါဘာဆိုနာအသင်းကထိန်းချုပ်ပြီးတော့ AACC ကစားတာဗောလေတိုက်စစ်မှာအခုနောက်ပိုင်းဖုန်ကောင်းနေတဲ့ Ferran Torres ကလီဗန်ဒေါစကီနဲ့ယာမယ်ကိုထားပြီးတော့မှ Petri ရဲ့ Gundogan ရဲ့ De Jong ရဲ့ခံစစ်မှာတော့အခုစန်တာဘက်တွေအကုန်နာနေလို့လူငယ်ကစားမှကပ်ဆာရီဆိုတဲ့ချက်တိတ်လေးနဲ့ဒါအရူဟိုကိုတွဲပြီးတော့မှခွန်တေးနဲ့ဘယ်ဒီကစားတယ်ဟိုဘက်ကတော့ Isco ရဲ့ Luis Enrique ရဲ့ပြီးတော့မှတစ်ဖက်ကတော့ William Jose တို့နဲ့တိုက်စစ်တယ်သူပွဲကတူတင်ကိုတင်တူတင်ကိုတွေအကျိတ်နဲ့ကစားတယ်ဒါပေမဲ့ Barcelona က
Super Sunday, Uyopa, Poison, Champion, Alo, Judy, Tomare.